ตัวคุณน่ะเลี้ยวเชียงตุ้งเนี่ยมีได้มาอืมมาแจ้งแกไว้เนี่ยมาแจ้งแกไว้เนี่ยที่กวนที่ย่างเซไนเนี่ยด้วยจ้ะตู่ตุราภွေเจ้าฤดีตับภွေฤดีก็เว้ยบะนะซีปิชะไหนมะเลยตุบะตูเว้ยเปลี่ยนตันเนี่ยบะนะซีดาเป็ดซีส่งชมมะเลยตรุด้วยอธินามะเลยสร้ะหาโหเจ้าว่าช่องอยู่ๆมั้ยชื่อเลยป่ะเนาะအားလုံးပဲမင်္ဂလာပါအာကျွန်တော်တို့လည်းအခုအထဲကိုဒုတိယကျင်းပြန်ဝင်သွားတာပေါ့လေနော်အဲအကြောင်းကိစ္စလေးတစ်ခုအကြောင်းလို့ပြန်ဝင်သွားတယ်အခုပြန်ရောက်ပြီပေါ့နော်ပြန်ရောက်ပြီဆိုတော့အထဲတရအကြောင်းအရာလေးလည်းအများကြီးပဲကျွန်တော်သိကြရရှိရအများကြီးအတက်စရာရှိပါတယ်ပေါ့နော်အဲ့တော့ဒါကရောက်ရောက်ချင်းပဲပေါ့နော်ဟိုဆရာကြီးကိုမေးစရာလေးရှိလားလေးလည်းဒါဖြစ်လာတယ်ပေါ့နော်အဓိကတော့ဒါကြောင့်လေးရင်ဝယ်တဲ့ကိစ္စဟုတ်ကဲ့လေးရင်ဝယ်တဲ့ကိစ္စအာငကုံနဲကမှပေါ့နော်ဒါလေတက်နဲ့ပတ်သက်ပြီးတော့ဟိုကျွန်တော်တို့တိတိဝင်ပြောခဲ့ကြရတဲ့ရှိသလိုအဲစစ်တက်ကလည်းဒီနောက်ပိုင်းမှာလေတက်ကိုပဲတုံးပြပြီးတော့ဒါပြည်သူတွေရဲ့အိုးအိမ်စည်းစိမ်တွေကိုလိုက်လံဖျက်ဆီးနေတာတွေဘုံကျဲတက်ဖျက်နေတာတွေအများကြီးဖြစ်လာတယ်အခုလာရှိုးဆိုဆရာကြီးကြည့်ပါလားနော်ဟုတ်တရက်မှမပြတ်ဘူးနော်ဟုတ်ဒီကောင်နေနော်တရက်မှကောင်မပြတ်ဘူးအာနေ့စဉ်နဲ့အမြဘုံကျဲပြီးတော့တိုက်ခိုက်နေတာမျိုးရှိတယ်ပြီးရင်ဒါစီးအပြစ်မှမဟုတ်တဲ့ရက်ဘက်ဆောက်ဦးတွေပြည်သူတွေနေအိမ်တွေပြညာအချိန်နေအဲဒီလိုပုံစံမျိုးတွေပဲလုပ်နေတော့ကြတော့ပြည်သူပေါ်မှာဘလောက်တောင်စင်းသာထားလဲမထားလဲဆိုတာသိသားစီဟုတ်ဟုတ်မလားအေးကောင်းချင်းမအေးရအော်လေးနံကြားတာနဲ့ကိုကြောက်လန့်နေအောင်ဆိုတဲ့ပုံစံမျိုးနဲ့ဒီကောင်နေကြွကြော်ထားတာရှိတယ်လေးနံကြားတာနဲ့မင်းတို့နေလို့မရအောင်လုပ်မယ်ဆိုတဲ့ပုံတော်တော်မိုက်ရိုင်နေကောင်ပေါ့နော်အခုဆိုရင်ဒါ FTC 2000 G အဲအဲ့ဥစ္စာသူ6စီးထပ်ဝယ်တယ်ပေါ့နော်အဲ့ FTC 2000 G ရဆက်ရဲ့အရင်ဝယ်တာရောပေါ့နော်အခုဒီကောင်နေထပ်ရောက်တာရောဆိုရင်အားလုံးပေါင်းဘယ်နှစီးလောက်ရှိသွားပြီလဲပြောကြတော့အဲ့လိုအခုလက်ရှိရောအဲဘယ်နှစီးလောက်ကြံသေးလဲဆိုတော့သိချင်တာဟုတ်ဒီ FTC 2000 G ကကျွန်တော်တို့အာဏာသိမ်းမှုဖြစ်စဉ်နောက်ပိုင်းပေါ့နော်နောက်ပိုင်း2022မှာ2022ကျွန်တော်တို့ဒီလေတက်ကတက်တော်ဝင်တဲ့အချိန်မှာသူက6စီးပေါ့ဟုတ်6စီးရောက်လာတယ်အခုကျွန်တော်တို့2024 August လမှာပဲကျွန်တော်တို့ဒီ6စီးရောက်တာပေါ့အဲအဲ့ဒီမှာကျွန်တော်တို့ဒီ2020နှစ်ကရောက်တဲ့ဟိုတက်တော်ဝင်ထားတဲ့ဒဲမှာမှကျွန်တော်တို့လေးနံပါတ် 1405 ပေါ့ဟော 1405 ကတော့ကျွန်တော်တို့ရှမ်းမြောင်ကုတ်ခိုင်မှာ KIA ရပဲပြစ်ချလိုက်တာပေါ့နော်အိုးခဆိုင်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 အန်တီကိုအမေပြစ်ချလိုက်တဲ့အခါကျတော့အတိကြီးဟုတ်ကဲ့အတိကြီးကိုသူကအားလုံးပေါင်းတိုတယ်12စီးကိုမှတစည်းပြစ်ချခံလဲရတော့ကျွန်တော်တို့7စည်းပဲအခုလက်ရှိရှိနေတာပေါ့။ဩ7စည်းကြံသေးရပါတော့နော်။ဘာဖြစ်အဲ့တော့တက်တော်ဝင်ထားတဲ့အဲအဲ့နံပါတ်နဲ့လင်းကြီးကရှိရလေနော်။တက်တော်ဝင်တော့ပုံလားမသိဘူးနော်။ပြစ်ခံရတဲ့ကောင်လေနော်။အဲအဲ့လိုမျိုးပဲထပ်ဖြစ်ပါစီပေါ့နော်။ထပ်ဖြစ်ပါစီအဖွဲတွေကလည်းကျင်းလာတာပေါ့နော်။ဟုတ်ဟုတ်။ဟိုဘလောက်တောင်မှဟိုမယိုင်းတဲ့ကောင်တွေလဲဆိုပြီးတော့ဒါလာခဲ့မင်းတို့ကြိုက်လောက်လာခဲ့ပေါ့နော်။ချမယ်ဆိုရဲပုံစံမျိုးနဲ့ကျင်းလာရလဲရှိတယ်ပေါ့နော်။အဲကြတော့ဘယ်နေ့မှသတင်းကောင်ထက်ကြရအောင်မလဲပေါ့နော်။ဒါလည်းအသိကြီးတွေလေနော်။သတင်းကောင်ထက်ကြအောင်လဲဆိုတော့ကျွန်တော်စောင့်မျှော်ရုံပေါ့နော်။အဲနောက်ခါဒါအခုရောက်တဲ့6စီးမှာသူက3စီးကိုနမ်ဆန်မှာထားမယ်နောက်ထပ်3စီးကိုမေ့စီလာမှာထားမယ်ပေါ့နော်ပြီးတော့အဲ့မှာသူကဒီ FTC 2000 G အုံမှုအနေနဲ့ပေါ့နော်သူကဒုတိယပုံမှုကြီးဝင်းဟန်ဦးပြီးရင်ဒုအုံမှုအနေနဲ့ဗုံမှုဇေယာထွန်းဆိုပြီးတော့ဒါသူတို့နှစ်ယောက်အနာမည်တွေပါပါလာပြီပေါ့နော်ပါလာပြီဆိုတော့အဲ့ကောင်နေရဲ့ရာဇဝင်လေးတွေအကြောင်းနေရောဆရာကြီးတိတလောက်လေးပေါ့နော်ပြန်ပြီးဝေမျှစေခြင်းနဲ့ဟုတ်ဒီဟိုဟာပေါ့ဒုဗိုလ်မှူးကြီးဝင်းဟန်ဦးကတော့ကျွန်တော်တို့ဒီ FTC 2000G လေအုံမရောက်ခင်မှာသူကပထမကျွန်တော်တို့မြစ်ကြီးနား data scan ဌာနချုပ်ပေါ့နော်အမှတ် 21 ကြားဖြတ်တိုက်ခိုက်ရေးအုပ်ပေါ့7မောင်းခဲ့တဲ့သူကပိုက်လို့အဲနောက်ခုနကဇေယာထွန်းဆိုတော့သူရဇေယာထွန်းကတော့ဗိုလ်မှူးဇေယာထွန်းကတော့ဩသူကသူရလားဇေယာထွန်းကတော့သူရဘွဲရထားတာဟုတ်လားသူရဘွဲရထားသူကတော့ကျွန်တော်တို့အမှတ် 68 ဘုံကျဲလေအုပ်ပတိန်လေးတဲ့စကန်ဌာနချုပ်ကပေါ့နော်ဒီ A5 ကနေပြီးတော့ FTC 2000G ကိုရောက်သွားတာဒီဇေယထွန်းကဘိုးကြီးရတယ်သူရဘွဲရတာသူကဒီ2019လောက်မှာပေါ့2019လောက်မှာဒီ A5 နဲ့ KIA ကိုဘုံကျဲတာဘုံကျဲတဲ့အချိန်မှာကျွန်တော်တို့ KIA ရပဲပြစ်ချလိုက်တာပေါ့ပြစ်ချတဲ့အချိန်မှာသူကလေရင်ကဟိုနောက်ပိုင်းကိုမှန်ပြီးတော့နောက်ပိုင်းကိုမှန်ပြီးတော့ကျွန်တော်မြေကြီးနားလေဒီဟိုပေါ့လေတက်ကိုပြန်ဆင်းတာပေါ့ဆင်းတဲ့အချိန်မှာလေရင်ကတော့မီးလောင်နေအဲ့ချိန်မှာသူအီချဲလောက်လိုက်တာအီချဲလောက်လိုက်ပြီးတော့မှသူကခုနလေးရိုးဂျန်တုနယ်မြေထဲမှာဟိုမကြံခဲ့ပဲနဲ့မကြံခဲ့ပဲနဲ့ဒီကွင်းထီရအောင်ဆင်းနိုင်တဲ့အတွက်ကြောင့်သူတူရပွဲပေးထားပါဘောအဲ့ဒါကြောင့်သူက
နှစ်ယောက်လုံးကတော့ခုနဟိုတယောက်က7ဟာတယောက်က A5 ပုံကျဲလေးဥက္ကပေါ့ဒီအခုလက်ရှိ FTC 2000 G အုပ်မှာရောင်းနေတယ် pilot တော်တော်များများကျွန်တော်တို့ S7 နဲ့ A5 က pilot တွေတော်တော်များတယ်ပေါ့ဟုတ်အဓိကတော့ပြည်သူကိုပုံကျဲတိုက်ခိုက်နေတဲ့ကောင်းနေကြီးပဲပေါ့နော်အဲ့လိုကောင်းမျိုးကြီးပဲရတယ်ပြီးရင်တော်တော်ကြီးစရာကောင်းတယ်နော်ဘဝလေးရင်မီးလောင်ပြီးပြန်ဆင်းတာတော့မှပစ်ချခံရတယ်ဗျပစ်ချခံရပြီဆိုတော့မင်းလေပေါ်မှာနေသေးလေရင်ကြီးလည်းပါသေးရပါတော့ဘာလောက်တာလဲသူများကိုဘုံသွားကျဲတာပေါ့နော်ဒါတော့မှပစ်ချခံရတယ်အဲ့ဟာတော့မှပဲတူလာဖွဲ့ရတယ်ဆိုတော့တော်တော်ဆိုးဆိုးနေပဲပေါ့နော်ဒီကောင်တွေတော်တော်သိက္ခာမရှိတဲ့ကောင်တွေနော်ဒါဘယ်လိုပဲဖြစ်ဖြစ်အခုဒီကောင်ဆိုလဲဒါ तू ဒုအုံမှုပေါ့နော်အဲ့တော့ तू ဦးစီးတဲ့အဖွဲ့တွေရောဘယ်လောက်ဟိုဟာဖြစ်မလဲပေါ့နော်ခုနလိုဘယ်လောက်ထိပစ်ချခံရမလဲဘယ်လောက်ထိပြင်းခံမလဲဘယ်နဲ့စီးမိလောင်မလဲဆိုတဲ့ဟာကိုတော့စောင့်ကြည့်အောင်ပဲပေါ့နော်အဲနောက်တစ်ခုကဒါချက်ရကျွန်တော်ဒါကကျွန်တော်ဘုဒ္ဓတအနေနဲ့ပေါ့နော်အချို့လဲဟိုဟာဖြစ်ကြလို့အော်ဒီလေရင်ဝယ်တာတည်းကတော့ဒီစစ်တပ်ကတော့သူနဲ့အရှင်ပြေတဲ့နိုင်ငံတွေကနေသူလိုက်ဝယ်နေတာမျိုးရှိပါဗျာအဲအဲ့ချိန်မှာဒီတုံးဒီမြန်မာနိုင်ငံကိုရောက်ဖို့အတွက်ပေါ့နော်အဲသူကနီလန်းမျိုးမျိုးနဲ့ဝယ်တယ်ဆိုပြီးတော့တည်ရတယ်တည်ပေါ့နော်အဓိကတော့ဝယ်လိုက်တဲ့လေရင်ကိုတည်တဲ့ချိန်မှာဘလို့ပုံစံမျိုးတွေနဲ့တည်ကြလဲဘယ်နိုင်ငံဆိုရင်အဲဘလို့နီလန်းနဲ့တည်တယ်အဲဒါထားပါတော့ရုရှားလိုပါဆိုဘလို့အဲတရုတ်တို့ပါဆိုဘလို့အဲဘာကြောင့်မလို့အဲ့လိုတည်တယ်ဆိုတဲ့ဟာမျိုးပေါ့နော်အဲ့ဒါလည်းဆိုင်ကြုံခဲ့သလောက်လေးပြောပြတယ်ဒီကျွန်တော်ကြုံခဲ့တာတော့1990ခုနှစ်ကပေါ့90ခုနှစ်က F7 တွေဝယ်တဲ့အချိန်တော့ကျွန်တော်တော့ကလေးဘွားပဲရှိသေးတယ်ကလေးဘွားအောင်မှသူကအဲ့တုန်းကတည်းကဒီ F7 လေယာဉ်တွေကအုပ်စုလိုက်သူကတရုတ်မှာတည်းမှာဘိုးကြီးကဒီ F7 ဆို F7 ကိုလုံးဆင်ပြီးဆိုပြီးအုပ်စုလိုက်သူကဟိုကျွန်တော်တို့ဟိုမိထလာရှမ်းတဲ့လေချောင်းတက်တဲ့လေတဲ့စကန်ကိုလာတာပေါ့အဲ့ရှင်အုပ်စုလိုက်လာတယ်အုပ်စုလိုက်ကောင်ကခုနလိုတဝယ်တဲ့လေယာဉ်တွေဟုတ်တယ်အုပ်စုလိုက်ကောင်မှာတရုတ်ကနေလာလို့ရှင်သူကခုနလို5စီအုပ်စုလိုက်တော့4စီအုပ်ဖွဲလိုက်လို့အဲ့လိုအုပ်ဖွဲလိုက်ပြီးပြန်လာပြန်လို့ရှင်သူကနံပါတ်တွေပေးလိပေးထားရှိတာတော့သူကပထမဟိုအုပ်စုဆိုရင်သူက goal formation goal formation ဆိုပြီးတော့4 5စီအုပ်စုလိုက်အဲ4 5စီဟိုကဖြစ်ပြီးဒုတိယအုပ်စုဆိုရင်ခုနလို server formation လို့တတိယအုပ်စုဆိုရင်ခုနလို diamond formation ruby formation အဲ့လိုနံပါတ်တွေပေးပြီးတော့ formation တွေလာလေးလာတာရှိတယ်ပေါ့เนาะအဲအဲဒီမှာခုနလိုဒီ S7 တို့ FTC 2000 G တို့ ਨੇ ပတ်သက်တဲ့ ground equipment ဖြစ်တဲ့ကျွန်တော်တို့ power car တို့ oxygen car တို့နောက်ပြီးတော့ LNC ဖြည့်သွင်းတဲ့နေရာမှာ dispenser တို့ dispenser တို့ဘာတို့อ่ะသူကခုနဒီ ground equipment တွေကိုကျွန်တော်ခုနကာကိုလေး180နဲ့တည်တာမျိုးတွေပေါ့အဲ့လိုသူတည်လေးတည်တာရှိတယ်အများသောအားဖြင့်တရုတ်ကလာလို့ရှိရင်တော့ဘိုးကြီးကသူကအုပ်စုလိုက်ပဲနှီးတာဟုတ်နှီးတော့နှီးတာနှီးတော့အုပ်စုလိုက်တခါလဲဟိုမှာတင်ဆင်ဟုတ်တယ်ဆင်ပြီးရတယ်တခါလဲပြီးတော့ဒီမြန်မာလေးဝင်မှာတခါလဲဆင်ဟုတ်တယ်ဟုတ်တယ်အဲ့လိုလာလေးရှိရပေါ့ရုရှားကြတော့အလုံးမဟုတ်ဘူးအဲ့ရုရှားကြတော့ဝေးသွားတယ်ရုရှားကြတော့ဝေးတော့ဝေးသွားတဲ့ခါကျတော့နောက်တစ်ခုကသူကအဓိကကဒီ fighter 29လို့ပါလို့ဆိုရင်သူကလေးပေါ်မှာတနားကြီးကြော်ကြော်လောက်ပဲနေရတာ음တနားကြီးကြော်လောက်ပဲနေတော့သူကဟိုရောက်မဲ့အချိန်ကကျွန်တော်တို့ဥမာအရင်တော့ဆိုကျွန်တော်တို့ဒီ29စပေါ်တော့ AN124 နဲ့ကျွန်တော်တို့ဒီမြန်မာနိုင်ငံရန်ကုန်ပေါ့မင်္ဂလာတုံးအပီပီဆိုင်ရာလေစိတ်ကိုပို့တဲ့အချိန်ဆိုရင်ရုရှားနေဒါတိုက်ပြန်လာတော့9နာရီလောက်ကြာတယ်။ဩသူကဒီတေယုပို့ဆောင်ရေးလေနဲ့တော့ဟုတ်တယ်တေယုပို့ဆောင်ရေးလေနဲ့ကြာ9နာရီလောက်ကြာတယ်။ဒီခုန29နေတင်လာတာပေါ့29နေနေရလေးပေါ်မှာတနားရီကျော်ပဲနေရတယ်။ဩသူကြားထဲမှာသူကတော့ဆောက်နားနေရမှာဟုတ်တယ်ဟိုဟိုပေါ့တခြားကွင်းတွေဆင်းရပေါ့ဆင်းပြီးစီဖြည့်တာတော့စီဖြည့်ပြီးပြန်တက်တထောက်နားမဲ့ဥစ္စာခုနလို56ခါလောက်ဖြစ်သွားတော့เนาะဟုတ်တယ်ဟုတ်တယ်အဲ့ဒါအကြောင်းပေါ့သူကနောက်တစ်ခုကဒုတိယတစ်ခုကကျတော့ဘာလဲဆိုတော့သူကဒီကျွန်တော်တို့ရုရှားနေပြီးတော့ကျွန်တော်တို့မြန်မာနိုင်ငံကိုလာမယ်ဆိုရင်ဂျားထဲမှာတရုတ်နိုင်ငံရှိသေးတယ်အဲတရုတ်နိုင်ငံရှိတဲ့အတွက်ကြောင့်သူကဟိုဖြတ်ကျော်ပြန်တန်းနဲ့ permission တင်ရတာပေါ့အဲ့လိုတင်ရမယ်ဆိုရင်ခုနလို့ဒစီးဖြတ်ရင်သူကဒစီးဖြတ်ကျော်ပြန်တန်းကအော်ပေးအောင်ပါအဖိုးခပေးအောင်ဟုတ်တယ်ဟုတ်တယ်10စီးဆိုရင်10စီးကဖြတ်ကျော်ပြန်တန်းကအဲ့လိုပေးရမှာပေါ့နောက်တော့ခဏခဏနားတာတို့စီးကုန်တာတို့အဲ့လိုမျိုးတွေဟိုအခက်ခဲတွေရှိတဲ့အခါကျတော့သူကခုနရုရှားလာလို့ရှိရင်အများသောအားဖြင့် AN124 လေးနဲ့ပို့တယ်နောက်တစ်ခုက Illusion 76နဲ့ပို့တယ်ပေါ့ဒါခုန AN124 တို့ပါလို့ဆိုရင်သူကလေးပေါ်မှာ48နာရီနှစ်ရက်တောင်နေနိုင်တယ်သူကအဲ့မျိုးပေါ့အဲ့ဒါကြောင့်သူကဒီ AN124 တွေပိုင်းနဲ့ပို့လေပို့ထားရှိရပေါ့လေအဲ့ဒီမှာခုနလိုဖြတ်ကျော်ပြန်တန်းကလည်းအလုံးမချုပ်တော့ဘူးခုန illusion တို့ခဏခဏလည်းစဉ်းစားရမှာခဏခဏလည်းစဉ်းစားရမှာလို့တော့အကုန်ကြလဲတက်တာတဲ့ဒီပေါ့တန်ဒီနီးလန်းတွေပဲဒါတုံးတာပေါ့ဟိုရုရှားနဲ့တရုတ်နဲ့တော့မတူဘူးပေါ့လေအဲ့ဒီမှာပေါ့အဓိကတော့သူတို့
ဒီတဲ့နိုင်ငံဆိုရင်တော့ခုနလိုချက်ချင်းဆင်ပြီးတော့အာဒါယူလို့ရတယ်ပေါ့နော်အဝေးတဲ့နိုင်ငံဆိုရင်ဂျာနိုင်ငံတွေကိုဖြတ်ကျော်ရတာရှိမယ်ပြန်တန်းကပေးရတာရှိမယ်လေဘော်မှာအကြိုက်အနေနဲ့ခါအဲဂျာနိုင်ငံတွေရဲ့လေရင်ကွင်းတွေမှာခဏခဏဆင်းသက်ရတာရှိမယ်အဲ့အတွက်ခွင့်တော်ရတာရှိမယ်ဖြန့်ပေးရတာရှိမယ်ပေါ့နော်အဲအဲ့ကြတော့သူကတစ်ခေါက်ထင်းနဲ့လေရင်ဟိုပါဖြစ်အောင်လို့ခုနလို48နာရီလောက်ကြာတဲ့လေရင်နဲ့တည်လာပြီးတော့ဒီเจ้าဒီနိုင်ငံကိုရောက်ပြီမြန်မာနိုင်ငံကိုရောက်ပြီဆိုမှပြန်ဆင်းတာပေါ့နော်အဲ့လိုဆင်းတဲ့နေရာကြီးじゃဘယ်လိုနေရာမျိုးတွေပို့ပြီးတော့လှုပ်တယ်ဘယ်လိုလေစိတ်တွေဟိုအများသောအားဖြင့်ပထမဆုံးကျွန်တော်တို့မစ်တွန်နေနိုင်ဟိုပါဖြစ်တော့တော့ဒီကျွန်တော်တို့မင်္ဂလာတောင်လေးတဲ့စကန်ဌာနချုပ်ဒီဒါလခထဲမှာပဲဆင်းတယ်ဟိုရံဖန်ရံခမှာတော့ခုနကလိုလေရင်ထုတ်လုပ်ပြင်ဆင်ရေးဌာနချုပ်တို့ပါတော့ပေါ့အခုနောက်ပိုင်းကျတော့ဒီရုရှားဒီဂျပန်တာတီတို့ပါတော့ဝယ်တော့ဆိုရင်တအားဦးမှာပေါ့အာဥမာဆင်းတယ်ဆင်းတယ်အခုနောက်ပိုင်းကတော့ကျွန်တော်ကြီးတလောက်ကတော့ဒီရုရှားလေရင်ဒီဟို over haul ပြန်ဝင်မယ်ဆိုရင်ဒီမာတောင်မဟုတ်ဘဲနဲ့ဒီရုရှားကိုပြန်ပို့တာမျိုးတွေရှိတယ်ပေါ့ရှိတယ်ဆိုတော့ကျွန်တော်တို့ဒီ2024ခုနှစ်ထဲမှာပဲဒီနေပြည်တော်မှာဂျပန်တာတီတစီ over run ဖြစ်သွားတာမိုးဝါတွေအိုင်အုပ်ပြီးတော့လေရင်နဲ့မြန်မာဆိုလို့မိုးဝါတွေအုပ်ပြီးတော့လေအဲဟိုတလောကမှာဒါ illusion 70ဆင်းတယ်အဲ over run ဖြစ်တဲ့လေနံပါတ်ကတော့1808ပြန်ရုရှားကိုပြန်တင်သွားတာမျိုးတွေရှိတယ်ပေါ့။အော်အဲ့တော့ရှားကြီးဒီဟိုမိတ်ကြီးလာလေရင်ထုတ်လို့ပြင်စီဌာနချုပ်ဟုတ်ကဲ့အဲ့ဌာနချုပ်ကဘာလုပ်တာအဲ့ဆိုအဲ့ဌာနချုပ်ကတော့လေလည်းမထုတ်ဘူးပြင်လည်းမပြင်ဘူးပေါ့။တရုတ်လေများများတော့ပဲဟိုဟာဖြစ်တာများပါဘူး။ရုရှားလေရင်တော့ကျွန်တော်ထင်တော့တိတ်ပြီးတော့မနိုင်ဘူး။မူလီဖြုတ်တက်လောက်ပဲရတယ်နော်။နောက်ဆုံးတကယ်ပြင်ရဆင်ရတော့မယ်ဆိုတဲ့ချိန်ကျတော့ခုနလိုပဲပြန်ပို့ရတယ်ပေါ့နော်။အဲ့ကြအခုလက်ရှိချိန်နေရဆိုရင်ဆိုင်ရဲ့ကျွန်တော်ဒါယူဆလို့ရတော့ပေါ့နော်။ဒီကောင်းနေလင်းနဲ့ကြည်ပဲဘုံနေကျရဲအဲပြီးရင်တေဘုဆောင်ရည်တွေလောက်ရတယ်စစ်ကူတွေပို့ရတယ်။အဲပြီးရင်လူကြီးအွှေပြောင်းချင်းပြောင်းဒါမျိုးတွေမှာလင်းနေရဲရင်တွေအသုံးပြုရတယ်ပေါ့နော်။အဲ့ကြအခုနိုင်ငံရဲ့အနေထားအရလေနေရာဆုံးဒေသဆုံးမှာစော်နေကြတာဖြစ်တဲ့အတွက်သူတို့အတွက်ဒီဟာတွေတောက်လျှောက်ဖို့သုံးနေရ။အဲ့တော့ကျတော့အကြီးစားပြင်ဆင်မှုတွေကဘယ်လင်းမှာမဆိုဒါဖြစ်ကိုဖြစ်နေပြီလူကိုလိုအပ်နေပြီပေါ့နော်။အဲ့တော့ဒါရုံးတွေတပ်ဖွဲ့တွေကပဲဘယ်နှစည်းပြစ်ချနိုင်မလဲ။သူ့ဘာသူပဲပြန်တိုင်းနဲ့ဘယ်နှစည်းဒါပြစ်စည်းဆုံးရှုံးမလဲ။သူတို့အတွက်အထိနာမလဲဆိုတဲ့ဟာကိုကျွန်တော်ကစောင့်မျှော်ရုံပဲရှိတယ်ပေါ့နော်။အဲ့ဒါဒါကတော့ဒါကျွန်တော်အားသာချက်အနေနဲ့ကျွန်တော်ပြောပြတာပါ။အဲတကယ်တကယ်တမ်းပြောမယ်ဆိုရင်ကျွန်တော်ပြည်သူတွေအနေနဲ့လည်းဒီထက်ပို့ပြီးတော့ view ဆိုင်ရမှာလည်းရှိတယ်။စစ်တပ်ကပို့ပြီးတော့ရုံမှာလာပြီပေါ့နော်။အခုဆိုရင်ညဘက်အိတ်တဲ့အချိန်တွေကအဆပါပေါ့နော်။တမင်ကိုရုံမှာပြီးတော့လုံနေရမျိုးရှိတယ်။အဲအကြောင်းလို့ပဲဒါလေတက်ကဘိုင်းလော်တွေအဲနောက်တစ်ခုပေါ့နော်ကျွန်တော်ဒါကျွန်တော်ပြည်သူကိုကျွန်တော်လည်းပြောချင်တာပေါ့နော်။ဟိုဘာလို့လဲဆိုတော့ကျွန်တော်လေတက်ဘိုင်းလော်တွေသူတို့မိသားစုတွေဒါကျွန်တော်တို့တွေဒါလုံတင်လုံထိုက်တာတွေလုံဖို့ဆိုပြီးတော့ပြောကြတဲ့ခါပေါ့နော်။ကျိုးပြည်သူတွေကလှုပ်စေချင်တော့သိရမလားအာရဝမ်းသာနေသူကဘာလုပ်လဲဆိုသူတို့လေတက်သူတို့တည်ရတဲ့အဲ့ဒီလေတက်ပိုင်းလော်တွေမိသားစုတွေအချက်လက်တွေကိုလိုင်းဝန်တင်ပြတယ်ဟုတ်တယ်လိုင်းဝန်တင်ပြတယ်ဆိုချောက်ပေါ့နော်အဖွဲတွေဆိုဖ်လိုက်လှုပ်လိုက်ဆိုပြီးတော့လိုင်းဝန်တင်ပြလိုက်တင်ပြလိုက်တော့ဘာဖြစ်တော့ကျွန်တော်လိုက်ပြီးတော့စုံစမ်းခိုင်းတဲ့အချိန်မှာတရားဝင်မှမရှိတော့ဟုတ်ဟုတ်ထပ်ပြေးသွားကြပြီရွှေ့ပြောင်းသွားကြပြီတင်းရှောင်းသွားကြပြီပေါ့နော်အဲ့လိုပုံစံမျိုးလေးဖြစ်တော့မန်တကယ်ဆိုဒီလိုအချက်လက်မျိုးတွေကသူတို့တိတ်တိတ်နဲ့အဲဒါတော်လိုင်းတက်ဖွဲ့လေးစီကိုပြပုတ်နိုင်ရမယ့်ဟာလေးပေါ့နော်အဲတကယ်ကိုလှုပ်ဆောင်ရမယ့်အရေးကြီးချက်လက်တချို့ဟာလေးဆိုအယံတိကြတယ်ဗျာအိမ်မှတ်တရားစဗျာသူအဲ့ဝင်သူ့ကိုပြောင်းခိုင်းလိုက်တဲ့သဘောမျိုးဖြစ်သွားတယ်အဲ့လိုဖြစ်သွားတယ်အဲ့ပုံစံမျိုးဖြစ်သွားတယ်နော်အဲ့ကြအဲ့လိုမျိုးဟာမျိုးလေးတွေမှာတော့နည်းနည်းလေးကျွန်တော်သတိလေးထားပြီးတော့ပေါ့နော်အဲလှုပ်ဆောင်စီခြင်းနဲ့ဒါကလည်းဒါကျွန်တော်တက်ဖွဲ့လေးလှုပ်ကိုလှုပ်ရမယ့်ဟာပေါ့နော်အဲ့ကြတော့ဘလိုပဲဖြစ်ဖြစ်ကျွန်တော်ဒီတော်လိုင်းရတော့ပေါ့နော်အဲကိုလှုပ်တင်လှုပ်ထိုက်တာတွေလှုပ်ပြီးတော့တက်နိုင်သလောက်စူးစမ်းရင်းနဲ့ရှေ့ဆက်သွားရမယ့်အတော်လည်းတခုဖြစ်နေပြီပေါ့နော်။ဘာကြောင့်လဲဆိုတော့အခုဆိုရင်တဖြည်းဖြည်းနဲ့မင်းအောင်လိုင်ကသူရှုံးပြီဆိုတာကိုတစ်ဖက်လက်နဲ့ဝန်ခံနေရရှိလာပြီပေါ့နော်။အဲ PDF တွေကိုပြန်ပြီးတော့ဆွေးနွေးမယ်လို့ဖားညာ။ PDF တွေကိုဝိုင်းဆဲတာဒီလိုက်နေတဲ့အချိန်မှာတာ။ကိုဝိုင်းဆဲ။ဘာကိစ္စအကြောင်းဘာအကြောင်းနဲ့မှာပေါ့နော်။လောကဒီကောင်စကားကိုယုံစရာအကြောင်းမရှိဘူးဆို။ Okay ပါ။ဒါကတော့ဒါကြောင့်ဆိုင်နေဝင်အောင်ပေါ့နော်။ဒီအခုစစ်တပ်ကအစ်စ်ဝယ်ယူလိုက်တဲ့လေအနေနဲ့ပတ်သက်ပြီးတော့အဲရှေ့မှာတည်တင်တဲ့အချက်လက်တွေဒီကောင်တွေရဲ့ရာဇဝင်တွေအဲပြီးတော့ကြတော့အာခုနလိုပေါ့နော်ဘုဟုသရဖြစ်စီမဲ့အကြောင်းအရာမျိုးတွေကိုကျွန်တော်မေးတာဖြစ်ပါလေပေါ့နော်အဲနောက်ထပ်အကြောင်းအရာမျိုးတွေပေါ့နော်ဒီထပ်ပို့ပြီးတော့ကောင်းမွန်တဲ့အကြောင်းအရာမျိုးတွေကိုလည်းကျွန်တော်တိဆက်ပေးနိုင်အောင်ကြိုးစားပါအောင်ပဲဗျအားလုံးပဲကျေးဇူးတင်ပါတယ်